အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဘွားမယ်စိန်နဲ့တင်ညာကုန်းမှာတရေတကယ်ရှိမရှိဆိုတဲ့စိတ်ဝင်စားပွဲရာဇာတ်လမ်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုပါရစေခင်ဗျာမယုံပါဘူးကွာတရေဆိုတာတကယ်မရှိဘူးဟိအောင်ရဲ့ဖုန်းကြီးကြောင့်ရောက်တာမကြသေးတဲ့အသက်အားဖြင့်15နှစ်အရွယ်ဇပင်ရတော့ဘုတ်တိုင်နဲ့ဖိုးထုလို့ခေါ်ကြတယ်။ဖိုးရင်ကြောင်းသားလေးကပြောလိုက်ခြင်းပဲဖြစ်ပါတယ်။ဖိုးထုရဲ့စကားကိုမခံချင်တဲ့ငသွင်ကတော့ဟိအောင်ငါတကယ်ကြုံမှုလားကွာမင်းမယုံဘူးလားဟာမယုံရေးချမယုံပဲအေးဒါဆိုရင်ဘာကြီးလောင်းလဲပြောဟာစိန်ခေါ်တာလားငသွင်ဖိုးထုကအချင်းမဟုတ်ဘူးနော်အချင်းမဟုတ်တော့ဘာလဲလောင်းမလားလောင်းမလားမလောင်းလားသာပြောဟိအောင်လောင်းမယ်ကွာငါရှုံးရင်ဒီလာတဲ့ငါရတဲ့မဟုတ်ဘူးတွေကိုမင်းကိုပေးမယ်မင်းရှုံးရင်ရောဘာပေးမှလဲငသွင်ငါရှုံးရင်လေငါရတဲ့မဟုတ်ဘူးမင်းကိုပေးမယ်ကွာအေးကြိုက်ပြီဟဲ့ဖိုးထုတို့ကတော့အခါကောင်းကိုကြုံတော့တာပဲဟေးဖိုးထုကပစိုးကိုဆလွဲတိုင်းပြီးတော့ထရရလိုက်ပါတယ်သူတို့သုံးဦးရောက်ရှိနေတာကတော့ဖုန်ကြီးကျောင်းဝင်းတွင်မှရှိတဲ့ညောင်မင်းကြီးအောက်မှာဖြစ်ပါတယ်သုံးယောက်ထဲမှာကြံတယောက်ကတော့ထိုးစကားဝိုင်းနဲ့မှဝင်းလဲမပြောနားသာထောင်နေတဲ့အောင်ဘူးပဲဖြစ်ပါတယ်ဖိုးထုအကြီးလုံးမနေနဲ့တို့ကျောင်းတော်မှာရှိတဲ့တင်းကြိုင်ကောင်ကအသေးကျန်းတာမင်းမယုံလို့ရည်နိုင်တာဟာမနေနိုင်တော့ပဲအောင်ဘူးကလည်းဖိုးထုကိုဝင်ပြောလိုက်ပါတယ်။မရောဟိအောင်ကြီးငါတော့မယုံဘူး။အဲ့ဒီတော့ညသကောင်ကြော်လာနဲ့အဲ့ဒီတင်းညာကုန်းကိုသွားကြမယ်ကွာ။ငါပြောတာဘလို့လဲငါသွင်။မင်းလောင်းရဲပါတယ်နော်။ဟာငါသွင်ရလဲစိန်ခေါ်ရင်ဘယ်ဟာမှမကြောက်ဘူးကွာ။မင်းကိုယ်တိုင်သာလိပ်ပြမလွင့်စေနဲ့။အေးပါကွာစိတ်ချစမ်းပါကွာ။ငါသွင်တို့ရဲ့အလောင်းစားပွဲအားအောင်ဘူးကခေါင်းတကုတ်ကုတ်နဲ့သာနားထောင်နေပါတယ်။သူတို့လောင်းကြတာအကြောင်းမဟုတ်ဘူး။သို့တော်လေသူ့ဟောအဖို့ခေါ်ကြမှာမလို့တင်းញိုင်းကုန်းကိုလဲရမှာ ਉਹ အောင်ဖို့တယောက်ကြောက်လန့်နေရှာပါတယ်ညလည်းနတ်တထက်နတ်လာခဲ့ပါတယ်တိတ်ဆိတ်တဲ့ညသကောင်ကအိမ်မောကြစီဖို့အကောင်းဆုံးချိန်ပဲဖြစ်ပါတယ်သို့တော်လေမအိပ်ဆန်နိုင်မဲအချိန်ကောင်းကိုစောင့်နေကြတဲ့သူများလည်းရှိနေပါတယ်ထိုသူတွေကတော့ဖုံရင်ကျောင်းသားငသွင်တို့သုံးဦးပဲဖြစ်ပါတယ်ကပ္ပီယာကြီးနဲ့ကိုရင်များရဲ့အလစ်ကိုချောင်းပြီးငသွင်တို့တင်းញိုင်းကုန်းဘက်စီကိုထွက်လာခဲ့ပါတယ်သုံးဦးစလုံးလည်းပစိုးများအားဂရောင်းကြိုက်ထားကြပြီးရင်ဘက်မှာလည်းခြိလွဲအိတ်ကလေးကိုစီကိုလွှဲထားကြပါတယ်ထိုချီလွယ်ကလေးထဲမှာတော့သူတို့ရဲ့လက်ဆွဲတော်လောက်လေးကွာနဲ့ဓမ္မီတလက်စီပါရှိကြပါတယ်။တင်းရန်ကုန်းကိုခြေစားချတာနဲ့ဓမ္မီမြောက်ကိုဖွင့်ပြီးတော့ဆက်လျှောက်လာကြပါတယ်။သူတို့လျှောက်လန်းလာတာတင်းရန်ကုန်းကလည်းမြည်သည့်အတံမပင်မကြရအောင်တိတ်ဆိတ်ခြောက်ကန့်နေပါတယ်။အုပ်ဆိုင်နေတဲ့တစ်ပင်ကြီးများအုပ်ကူအိုဟောင်းများနဲ့မြေပုံမုံမုံများတင်းရန်ကုန်းထဲမှာနေရာလွတ်မကြံလောက်အောင်နေရာယူထားကြပါတယ်။ဂျုတ်ခနဲ့အတံကတော့သူတို့သုံးဦးတည်းရတယောက်ကလမ်းလျှောက်ရင်းနဲ့တိတ်ကိုင်းချောက်ကိုတက်နှင်းလိုက်တဲ့အတံပဲဖြစ်ပါတယ်။ကဲတင်းញံကုန်းလေးကိုရောက်ပြီတို့တွေဘာဆက်လို့ရမလဲအောင်ဖို့မေးလေတော့ဖိုးထုကနေရာတစ်ခုကိုလက်ညှိုးညွှန်ပြပါတယ်ထိုနေရာတော့အုတ်ကူအကြီးတစ်ခုပဲဖြစ်ပါတယ်အဲ့ပုံမှာထိုင်ကြမယ်ကွာငါစဉ်းစားလာတာရှိတယ်ကွာအဲ့ဒါတို့တွေဒီတင်းញံကုန်းထဲမှာနှစ်ချက်တီးတီနေကြမယ်အဲအဲ့ဒီချီဘာမှထူးကြမလာရင်တရေမတွေ့ရင်တော့ငါနိုင်မယ်လေကွာငါပြောတာဘလို့သဘောရလဲငါသွေးရတယ်လीတော့ကြတာပေါ့တင်းញံကုန်းထဲမှာတော့ဖိုးထုညွှန်ပြတဲ့အုတ်ကူကအလုံးအထည်ကြီးမားဆုံးပဲဖြစ်ပါတယ်ထိုအုပ်ကူထက်ကိုတော့ငသွင်းတို့သုံးယောက်တွေ့တက်ကြပါတယ်။ကဲထိုင်ရကွာ။တင်းញံကောင်ကတော့မင်းတို့တွေ့တဲ့အတိုင်းပဲတိတ်လို့စိတ်လို့ပဲဟေ။အဲ့ဒါကိုအပြင်ငါနိုင်မှုအတွက်သေချာနေပြီကွာ။ဖိုးထုကအနိုင်ရသူပြီးပြီပြောလိုက်ပါတယ်။ငသွင်းကတော့ဘေးဘီကိုဓာမီနဲ့ထိုးကြည့်ရင်။လေမထောင်းနဲ့ဖိုးထုမင်းဖြစ်လာရင်တော့ဖက်နှောက်နဲ့တသားနဲ့ပြေးဖို့သာပြင်ထားပြီတော့ပဲ။ငသွင်းကပြန်ပြောလိုက်ရမှာအောင်ဘူးကလည်းသူတို့နှစ်ယောက်ကိုတော့ဟာမင်းတို့ကလည်းကွာဒီတောင်ရောက်နေပြီဟာကိုဆက်ပြီးတော့ပြန်ရင်းမနေကြနဲ့အချင်းကြီးကြည့်ပါအောင်ဟာတားဆီးလိုက်ပါတယ်အဲ့ဒီလိုနဲ့အချင်းကသကောင်အားကြော်လွန်လာခဲ့ပါတယ်အုတ်ကူကြီးထံမှာချင်းကိုက်လို့တဖြည်းဖြည်းရိုက်နေရင်ငသွင်းတို့သုံးဦးဆက်လက်ထိုင်နေကြပါတယ်ဟိအောင်လေဘာလဲကွာအောင်ဘူးကငါရှူးပေါချင်လို့ကွာအာလောက်လာပြီကွာအောင်ထားစမ်းပါကွာနောက်တနားကြီးဆိုရင်ငါတို့တွေပြန်ရတော့မှာပါဖိုးထူးပြောလေတော့အောင်ဘူးကတော့အောင်တက်တက်မျက်နှာထားနေဟာမော်ကြီးမကြီးထဲမှာချင်းကိုက်တာငြိမ်ထိုင်ပြီးပြီလေကွာအပေါ်သွားချင်တာကတော့ငါငြိမ်းထိုင်နေလို့မရဘူးကွာလုပ်ပါကွာငါနဲ့လိုက်ခဲ့ပါအောင်ဘူးကမနေနိုင်တော့၍ပြောပါတယ်ငါသွင်ရတော့အောင်ဘူးငါလိုက်ခဲ့မယ်ကွာဟိုဖိုးထုမင်းတယောက်တည်းနေလို့ဖြစ်ပါတယ်နော်ဟမ်တိတ်ဖြစ်တာပေါ့ကွာသွားကြသွားကြအောင်ဘူးနဲ့ငါသွင်တို့အပေါ်စွန့်သွားရန်အတွက်အုပ်ကူထက်ကနေဆင်လာလိုက်ပါတယ်ဖိုးထုကတော့ဂူထက်မှသာနေခဲ့ပါတယ်အပေါ်စွန့်ခွင့်ပြုပါခင်ဗျာဖက်ဖက်ဖက်အောင်ဘူးလည်းတင်းញိုင်းဘေးကိုသွားပြီးအပေါ်စွန့်ပါတယ်ငါသွင်ရလဲမလန်မကတ်မှာစောင့်နေပြီးပါတယ်။ငါသွင်တယောက်အောင်ဘူးကိုစောင့်နေရင်ပါပဲ။တပုတ်ပုတ်နဲ့အတန်တွေကိုကြားနေရပါတယ်။ဟာဘာအတန်တော့ဟာ။ငါသွင်ရနားထဲမှာတပုတ်ပုတ်ရိုက်နေတဲ့အတန်တစ်ခုကိုကြားရပါတယ်။
ထိုးတန်းကိုနားဆွင့်ရင်ဘေးဘီကိုကြည့်လိုက်တော့လေဘာမှမတွေ့ပါဘူးသို့တော်လေအတန်းတော့နားထဲမှာကြားနေတော့မှာပဲအောင်ဘူးမင်းကြားလာကွာအဲ့ဒီတန်းကိုမင်းကြားလာဘာတန်းလဲကွာငါမကြားမိပါဘူးဟာမင်းရလဲကွာတပုတ်ပုတ်နဲ့လေကွာငါကြားနေရတယ်ကွာဟာမချောက်ပါနဲ့ငါသွင်ရငါကြောက်လို့ပါဟာဟာနေဦးလေကွာဟိဟောငါ့ကိုစောင့်အောင်ဟာအောင်ဘူးကကြောက်ကြောက်နဲ့အရင်ပြေးသွားလေတော့ငါသွင်လဲနောက်ကနေလိုက်ခဲ့ပါတယ်ထိုနေရာနေထွက်လာတော့ငါသွင်မြည်သည့်အတန်းကိုမှမကြားရတော့ပါဘူးဖိုးထုနေရစ်ခဲ့တဲ့နေရာကိုရောက်တဲ့ခါမှာတော့ဖိုးထုနဲ့အရင်ထွက်သွားခဲ့တဲ့အောင်ဘူးကမရှိတော့ပါဘူးမဝေးသောနေရာကိုဆူသွားတော့လေထိုနေရာစလုံးပျောက်ချင်းမလားပျောက်သွားခဲ့ပါတယ်ဓာမီနဲ့လိုက်လံရှာဖွေပါတော့လေအုတ်ကူများကိုသာမြင်နေရပါတယ်ငါသွင်ရဲ့မလန်မကန်းမှာတော့အုတ်ကူတစ်ခုရဲ့ရှေ့မှာကြိုးပီးပီးရက်နေတဲ့လူတယောက်ငါသွင်ရဲ့ဓာမီအလင်းနဲ့လေထိုသူရဲ့ပုံစံကိုမြင်နေရပါတယ်ဆွေးမြင်နေတဲ့အဝတ်စားအပြည့်ကွဲများခြေလျားလာတဲ့သပင်ပုတ်တိုက်ကြီးနဲ့ထိုလူကတော့အုတ်ကူအားသူ့ရဲ့လက်နဲ့တပုတ်ပုတ်ရိုက်နေပါတယ်ဘသူလဲငါသွင်းလဲအေးစုံပြီးတော့မေးလိုက်ပါတယ်ငါသွင်းရဲ့အမေကြောင့်ထိုလူကြားသွားဟန်တူပြီးအုတ်ကူအားရိုက်နေတဲ့သူ့ရဲ့လက်ကိုရက်နှက်လိုက်ပါတယ်အဲဒီနောက်မှာတော့ရုတ်တရက်ဆိုသလိုငါသွင်းရဲ့ဗက်ရှိယာကိုသူ့ရဲ့ကိုရယ်ကြီးကိုတရွေ့ရွေ့နဲ့လှည့်လာတဲ့ခိုက်မှာတော့အမလီတရေပြတရေတရေနီးရဲနေတဲ့မျက်လုံးခက်ထန်လာတဲ့မျက်နှာအသွင်ပြင်းကြီးကြောင့်ငါသွင်းလဲကြောက်လန့်ပြီးတော့အော်ဟစ်ပြီးနောက်ကိုဆုပ်ပြေးပါတယ်ငါသွင်းပြေးနေပါတော့လဲနေရားနေမရွှေ့ပါဘူးငါသွင်းကြောက်လန့်နေပါတယ်ဆိုတဲ့အရာကြီးကတော့မဲနဲ့နေတဲ့သွားကြီးများပေါ်အောင်လို့တဟီးဟီးနဲ့အတန်ပေးလို့ငါသွင်းအနီးရှိရာကိုရောက်လာလိုက်ရမှာတော့ငါသွင်းကတော့မျက်လုံးကိုစုံမိပြီးတော့အတကုံအော်ဟစ်လိုက်ပါတယ်ဟေ့ငါသွင်းဟာငါသွင်းငါသွင်းဘာဖြစ်တာလဲကွာငါသွင်းငါတို့ပါကွာငါသွင်းမျက်လုံးဖွင့်ကြည့်စမ်းမဟင်ငါသွင်းလည်းအတန်ကြားလိုက်မှမျက်လုံးကိုဖွင့်ကြည့်လိုက်ပါတယ်သူရောက်နေတာကတော့စောစောကထိုင်နေတဲ့အုတ်ကူကြီးအထက်မှာပါဘေးမှာလည်းအောင်ဘူးနဲ့ဖိုးထူးရှိနေပါတယ်မင်းတို့ကဘယ်ရောက်သွားလဲကွာငါဖြင့်ကြောက်လိုက်ရတာငါမင်းပေါ်သွားခြင်းလေဆိုလို့လိုက်လာခဲ့ရလေကွာအောင်ဖို့ပေါ်သွားခြင်းလို့ငါတို့သွားကြတာလေကွာငါသွင်းမေးလိုက်ပါတယ်သို့တော်လေပြန်ဖြေကြတဲ့အောင်ဖို့နဲ့ဖိုးထူကအဖြေမတူကြပါဘူးဟမ်ငါအောင်ဖို့အပေါ်သွားခြင်းလေဆိုလို့လိုက်သွားတာလေကွာအောင်ဖို့ကငါ့ကိုမဆောင်မင်းနဲ့အရင်ပြန်သွားတာငါပြန်ရောက်လာတော့မင်းတို့ကိုမတွေ့ဘဲနဲ့ကြောက်စရာသေးကြီးနဲ့တိုးလာကွာပြောရင်းနဲ့ကြောက်လိုက်တာကွာထိုကောင်မှတော့ဖိုးထူကတော့ဟာငါသွင်းမင်းဘာပြောတာလဲအောင်ဘူးကဒီမှာနေခဲ့တာမင်းအပေါ်သွားခြင်းနဲ့ဆိုလို့ငါလိုက်လာတာလေမင်းအပေါ်သွားနေတော့ငါနားထဲမှာအတန်နေကြားနေရတာအဲ့ဒီအတန်တွေကိုငါနားဆွင့်နေတော့မှမင်းကဘယ်ပြောက်တော့မှမသိဘူးငါပြန်ရောက်လာတော့မင်းကမျက်လုံးမိပ်ပြီးအော်နေရကွာဟာဘာလို့လဲကွာမင်းတို့တခုခုတော့မှားနေကြပြီကွာဖိုးထူးအပေါ်သွားခြင်းလို့ငါလိုက်လာတာကွာစောစောကမင်းကသွင်းကိုပြောတယ်လို့ပဲအဲ့ဒီအတန်ကြီးကိုငါလည်းကြားခဲ့တယ်အဖြေမတူကြတဲ့သုံးဦးသားအဖြေရှာရခတ်နေပါတယ်တခဏအတွင်းမှာပဲဖြစ်ပြက်သွားတဲ့အကြောင်းအရာသူတို့သုံးဦးနားမလည်နိုင်ကြပါဘူးထိုစီမှာပဲထွက်ပေါ်လာတဲ့အတန်များကိုတော့သူတို့သုံးဦးကြားလိုက်ပါတယ်ထိုအတန်လာရစီကိုကြည့်လိုက်တော့သူတို့သုံးဦးနဲ့မလန်မကမှရှိနေတဲ့အရာကြီးထိုအရာကတော့သူတို့စီကိုချက်ချင်းပြေးဝင်လာခဲ့ပြီငါသွင်းတို့သုံးဦးလည်းအကြောင်းအလန့်နဲ့အော်ကဲကြောက်အောင်ပြောဟာလာနေပြီဟာလာနေပြီအမေရေအမေအော်ဟစ်ပြီးတော့အုတ်ကူထက်ကနေဆင်းပြေးကြပါတယ်သို့တော်လည်းတင်ငိုင်ကုန်းအဆက်ရောက်လို့ပြေးလာကြတဲ့ငါသွင်းတို့သုံးဦးစလုံးလဲကျသွားပါတယ်အမလီအမလီတရေကြီးပြတကမာကြီးတွေးတဲ့အတိုင်းပါပဲဆရာတော့ចောင်းသားတွေရဲ့အဖြစ်ကတော့တအီးအီးနဲ့အိတ်နေရင်អော်ဟင်ကိုជួយနေကြတယ်ငါသွင်းတို့၃ဦးကိုជីပြီးဆရာတော်ဖះပြောလိုက်ပါတယ်ဒီကလေးတွေဘလို့များဖြည့်ရတာလဲဖះညာចောင်းအောင်ကអော်ဇန်နေကြလို့ကျုပ်တို့သွားကြည့်တာအဖွားရဲ့အဲ့ဒီမှာတင်းငိန်ကုန်းအဆက်မှာဒီ၃កောင်လဲနေတာတွေ့လို့ទេလာကြတာဒီកောင်တွေတင်းငိန်ကုန်းနဲ့ဘာများသွားလို့ကြလဲမသိပါဘူးဗျာကပ္ပီယာကြီးကရှင်းပြပါတယ်မနက်အစောကြီးအကြောင်းပေါ်နေတယ်ဟုဆိုပြီးကပ္ပီယာကြီးကဘောမဲဆိုင်ကိုဖုန်ကြီးကြောင်းကိုခေါ်ခဲ့ပါတယ်။ကြောင်းကိုရောက်တဲ့ခါမှာတော့ငါသွင်းတို့သုံးဦးအဖြစ်ကိုသိခဲ့ရပါတယ်။ဆရာတော်လည်းကြောင်းသားတွေကိုပရိတ်ရည်တွေတိုက်ထားဖျန်းထားပေးပါတယ်။ဒါပေမဲ့ဒီကောင်တွေကအကြောက်မပြေဘဲနဲ့ဖျားနေကြတော့ဒကာမကြီးကိုခေါ်ခန်းရတာလေ။ဒကာမကြီးကြောင်းသားတွေကိုကုသပေးဖို့အတွက်ဆရာတော်အကူအညီတောင်းပါတယ်။တင့်တော်သလိုဆောင်ရွက်ပေးပါအောင်ဒကာမကြီးရဲ့။တင့်ပါဖျား။တပည့်တော်ဆောင်ရွက်ပေးပါမယ်ဖျား။ဆရာတော်ဖျားစိတ်ချတော်မူပါ။အေးစိတ်ချပါလေဒကာမကြီးရေကဲကဲဆရာတော်သွားပါအောင်မေဆရာတော်ဖះဘွားမဲစိန်လက်ကိုចောင်းသားသုံးဦးကိုအပ်ပြီးတော့ထွက်သွားပါတယ်ကြံရိတ်ခဲ့တဲ့ဘွားမဲစိန်ကတော့ငါသွင်းရဲ့ခေါင်းကိုသူ့ရဲ့လက်ဖွားနဲ့ထိလိုက်ပါတယ်ပြီးတော့နဲ့မျက်လုံးကိုဇုံမိပြီးခဏငြိမ်လိုက်ပါတယ်ဘွားမဲစိန်ရဲ့အာယုံတင်းမှာဖြစ်ပျက်တစ်ခုကိုမြင်ရပါတယ်ထို့ဖြစ်ပျက်ဆုံးသက်လီမှာဘွားမဲစိန်ရဲ့နှုတ်ကနေတဖွက်ဖွက်ရွတ်ဆိုတမ်းများထွက်လာပါတယ်ပြီးတဲ့အခါမှာတော့မျက်လုံးကိုပြန်ဖွင့်လာခဲ့ပြီးအိတ်နေတဲ့ငါသွင်းရဲ့ခေါင်းအထက်ကနေခြေဘဝအထိလက်နှစ်ဖက်နဲ့ထပ်မံတက်ချပေးလိုက်ပါတယ်ကျန်တဲ့ဖိုးထုနဲ့အောင်ဘူးတို့ကိုလည်းထုံနီးတိုင်းပင်လှုပ်ဆောင်ပေးရှာပါရယ်အားလုံးပြီးတဲ့ခါမှာတော့အနီးမှာကြည့်နေတဲ့ကပ္ပီယာကြီးအားကြောင်းသားလေးတွေတတ်တာတော့ပါပြီကွယ်
ဒီကလေးတွေအားလေတိညာကုံတဲ့ကိုညနဲ့တကောင်ကြီးတော့ရတယ်လို့ကပ်ပြာကြီးကပ်ပြာကြီးလည်းဒီကလေးတွေဖြစ်ကိုသိကြမယ်ထင်ပါတယ်အဖွားမြင်တာပြောပြရင်တော့တိညာကုံထဲမှာနှစ်ချုပ်တရေတကောင်ရှိတယ်အဲ့ဒီအကောင်ကပဲဒီကလေးတွေစီကိုပုတ်ကတ်ခဲ့တာကလေးတွေရဲ့စိတ်ထဲမှာတယောက်ချင်းစီကအဲ့ဒီတရေကောင်ရဲ့လှဲ့စားခြင်းခြောက်လှန့်ခြင်းကိုခံခဲ့ရတာပဲဒါကမတော်ရင်တော့လက်ပြလွင့်ပြီးတော့လူသေးနိုင်တဲ့ကိစ္စပဲကပ်ပြာကြီးတို့တွေအကြောင်းကြားတာအယောက်မြန်လို့သားဒီကလေးတွေမသေးတာကွကလေးတွေလည်းကန့်ရှိလို့သာပေါ့မဟုတ်ရင်တော့မလွယ်ဘူးဗျာဘောမဲ့စင်ရဲ့စကားကြောင့်ကပ္ပိယာကြီးထိတ်လန့်သွားပါတယ်ငသွေနိုးသုံးဦးကတော့နှိမ့်ချစွာအိမ်မောကြနေပါတယ်ကဲကဲအဖွားလှုပ်ဆရာရှိတာလှုပ်ပေးဦးမယ်ကလေးတွေနိုးလာရင်သာအာဟာရဖြစ်တာလေးကြီးကျွေးထောင်သူတို့လေးတွေလည်းတော်တော်လေးကိုပေးမန်းထားကြတယ်ဟုတ်ကဲ့ပါဖွားစိတ်ချပါဗျာအေးဘောမဲ့စင်ကသူ့ရဲ့တောင်မွေးကိုထောက်လို့ဖုန်ကြီးကြောင့်နောက်ဖက်ရှိတင်ញိုင်ကုန်းစီကိုရောက်လာခဲ့ပါတယ်တင်ញိုင်ကုန်းအဆက်ကိုခြေချတာနဲ့တောင်မွေးကိုတော့တင်ញိုင်မြေပေါ်စောင့်ချလိုက်ပါတယ်ပြီးတဲ့အခါမှာတော့တိတ်ဆိတ်နေတဲ့တင်ញိုင်ကုန်းတွင်းကိုစူးစိုက်ကြည့်ပြီးတော့ဒီတင်ញိုင်ကုန်းကိုစောင့်နေကောင်ထွက်ခဲ့စမ်းအတမမာနဲ့ပြောလိုက်ပါတယ်ဘောမဲစိန်ပြောပြီးခဏကြာမှာတော့တင်ញိုင်ကုန်းအတွင်းရှိအုပ်ကူတစ်ခုအနီးကနေလူတစ်ယောက်ပေါ်လာပါတယ်ထိုလူကတော့စုပ်ပြက်နေတဲ့ဝတ်စားများကိုဝတ်ဆင်ထားပါတယ်ထိုလူရဲ့ခေါင်းမှာလည်းကွန်သီးလုံးတသာရှိတဲ့ရောင်တုံးလေးထုံထားပါတယ်ခြေလျားနေတဲ့မုတ်စိတ်များနဲ့ထိုလူကဘောမဲစိန်နဲ့ခလန်းလန်းမှာဒူးထောက်ထိုင်နေပါတယ်ထိုလူစီကိုစူးရှတဲ့မျက်လုံးများနဲ့ဘောမဲစိန်ကြည့်ပြီးတော့မင်းကတင်းချိုင်းဆောင်လားအေးမနေ့ညမင်းတင်းချိုင်းကုန်းမှာဖြစ်ဖြစ်ခဲ့တာတွေမင်းမသိတာလားဒါမှမဟုတ်တိတိရက်နဲ့လှုပ်ထားတာလားငါ့ကိုပြောစမ်းကျုပ်တည်ပါတယ်ဖွာဒါပေမဲ့ဒီကလေးတွေကတင်းချိုင်းကုန်းကိုဝင်လာလို့ဖြစ်ရတာပါဖွာဘလို့တင်းချိုင်းကုန်းနဲ့လာလို့ဟုတ်လားတင်းချိုင်းကုန်းနဲ့လာလို့ဆိုပြီးတော့တေးအောင်ခြောက်လန့်လို့ရသလားနင်တို့အကုသူတွေတိတ်များနေလို့ဒီဘัวကရောက်နေကြတာဟုတ်နင်တို့ကထပ်ပြီးတော့အကုသူတွေယူတယ်ပေါ့လေဟုတ်လားအဲ့လိုမဟုတ်ပါဘူးဖွာကျုပ်တော်စမ်းမနေ့ညအကောင်ကိုအပြစ်ပေးတာနေကိုယ်တိုင်လဲတင်းညိုင်ကုန်းဆောင်တယောက်ပြီးတော့အောင်တယ်သူ့ပုံနဲ့သူ့စီးဆိုတာရှိတယ်ကြော်မလာကြနဲ့ထပ်ပြီးဖြစ်ရင်တော့ငါအဆိုးမဆိုးနဲ့အောင်ပါတယ်နင်ဘာဆိုတာငါသိတယ်လို့ငါဘာဆိုတာလဲနင်သိကြရင်တော့စမ်းကြည့်လိုက်လေအောင်ပါတယ်လို့အခေါ်ခံလိုက်ရတဲ့တင်းညိုင်ကုန်းဆောင်တရေရတော့ဘောမဲစိန်အားကြောက်လန့်တကြားနဲ့ကြည့်ပြီးတော့ကျုပ်အဖွားပြောတဲ့တိုင်လုပ်ပါမယ်ဒီတစ်ခါပဲခွင့်လို့ပေးပါအဖွားရေအေးငါစောင့်ကြည့်နေမယ်တင်းချိုင်ကုန်းဆောင်ရဲ့စကားကြောင့်ဘောမဲစိန်စိတ်ကိုလျှော့လိုက်ပါတယ်ပြီးလေတော့ထိုနေရအနေထွက်သွားပါတော့တယ်အောင်ပါတင်ဆိုတဲ့တင်းချိုင်ကုန်းဆောင်ကြီးလည်းထိုနေရအနေပျောက်ကွယ်သွားပါတော့တယ်ကျွန်တော်ခြံထဲကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်လေးကတော့ဘောမဲစိန်နဲ့တင်းချိုင်ကုန်းမှာတရေတကယ်ရှိမရှိဆိုတဲ့စိတ်ဝင်စားပွဲရာဇလန်လေးပဲဖြစ်ပါတယ်ဘောမဲစိန်နဲ့အောက်လန်းတယ်မှမိကျွယ်ဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်နေရင်သွေးချိန်တို့ပင်ရောက်ရှိလေပါပြီထို့အချိန်မှာစော်ကစားရာအနေပြန်လာတဲ့ကလေးများထဲမှာတော့ဖိုးလုံးလို့ခေါ်တဲ့ကလေးတယောက်ပါရှိပါတယ်တငယ်ချင်းများနဲ့စော်ကစားပြီးဖိုးလုံးတယောက်မိမိအိမ်စီကိုပြေးကလွှားကပြန်လာခဲ့ပါတယ်ဟဲ့ဖိုးလုံးတောက်ရည်အိုးတွေရေဖြည့်ပါလို့မှားထားရဲ့နဲ့နင်းဆိုတာလဲစော့ဖို့ပဲသိပြီးတော့ခိုင်းမို့ကြမရပါလားဟဲ့အမေရလဲဗျာကျုပ်တို့အဖွဲတွေဘောလုံးကံမှုအတွက်ချိန်ထားကြလို့ပါဗျအေးအေးအိမ်မှာထမင်းမစနဲ့သွားအဲ့ဒီမှာသွားစားဖိုးလုံးရဲ့အမေဒေါ်မီတိုးကတော့တားဖြစ်သူအားစူပူနေပါတယ်ထို့အခါမှာတော့ဒေါ်မီတိုးရဲ့မိခင်ဖြစ်သူရောက်လာခဲ့ပြီးမီတိုးညီရလဲအေးစူလို့ပူလို့ပြီးပါအောင်မလားကလေးပဲဟဲ့စော့မှာပေါ့အမေမသိဘူးနော်အမေမီးကကြုတ်ရေခတ်ခိုင်းတော့မလုပ်ဖဲနဲ့သွားစော့နေတာမိဘအလုပ်ကိုဒီလောက်လေးတော့ကုညီပေးအောင်မှာပေါ့တော့အေးပါအေးငါမီးကလဲအမေခိုင်းတာလုပ်ပြီးမှသွားစော့ပေါ့အခုတော့ကြည့်စူခံရပြီမလားဟုတ်ကဲ့ပါကျုံနောက်ခိုင်းတာလုပ်ပြီးမှသွားဆော့ပါတော့မယ်တွေ့လာမီတိုငါမြည်လေးရပြောစကားနားထောင်ရှာပါတယ်အေးဒေါ်မီတိုဖိုးလုံးတို့မြည်ဖွားကိုကြည့်ပြီးတော့ပြုံးလိုက်မိပါတယ်စိတ်ထဲကနေတော့လိုက်လဲလိုက်တဲ့မြည်ဖွားလို့လည်းပြောလိုက်ပါတယ်ဒေါ်မီတိုတို့မိသားစုဟာယောက်ျားဖြစ်သူဦးထွန်းကြည်သားဖြစ်သူဖိုးလုံးထို့အပြင်ဒေါ်မီတိုရဲ့မိခင်ဖြစ်သူဂျီတော်တင်ပါဝင်မိသားစု၄ယောက်သာရှိပါတယ်ဒေါ်မီတိုတို့မိသားစုမှာတော့အကျင့်တစ်ခုရှိပါတယ်မြည်မြပင်စားလောင်နေပါစေမိသားစုလူဆောင်မှထမင်းစားကြပါတယ်အခုလဲမိသားစုညစာအား၄ယောက်သားစုံကြီးစွာပင်စားတောက်နေကြပါတယ်မိခင်ဖြစ်သူကြီးတော်တင်အားစာအုပ်စာပြားများထည့်ပေးရင်တယောက်တစ်လက်စီဟင်းများခတ်ထည့်ပြီးတော့မိန်ဆက်စွာစားကြတော့ကြပါတယ်ထိုကဲ့သို့ပျော်ရွှင်ပွဲကောင်းတဲ့ဒေါ်မီတိုးတို့မိသားစုလေးမှာတော့အမေအော်တပိုင်နာတယ်မိရဲ့အမေဟဲ့တဘာဖြစ်တာလဲတရဲ့ကိုထွန်းကြီးထားပါဦးအမေလာပါဦးအမေမိဘာဖြစ်တယ်မသိဘူးတော့ဟင်တဘာဖြစ်တာလဲဟာဘာဖြစ်တာလဲငါမြည်လေးဘာဖြစ်တာလဲအော်ကေကြောက်အောင်ဗျာနားလိုက်တာဗျာနားလိုက်တာဗျာတိတ်ဆိတ်နေတဲ့ညသကောင်ရဲ့အချိန်မှာဖိုးလုံးရဲ့အဟင့်ငွေယူတန်ကြောင့်ဒေါ်မီတိုးတို့အထိတ်ထိတ်လန့်လန့်နဲ့နိုးလာခဲ့ကြပါဗါတယ်
ya dua ma lu lembi oh ini dia polong jang le, cime kai mi lemba kai mi, jang jang mama le pi kong jawa le. Amali, amai, amai, jauh bayi nalar dia apa, agai jawa apa? Polong le wan bayi ku, lenda pan le pi biro, oh he lu lembi wale. Sisi ya tak kau bala, kau tuanji, cia sama le tine. Dah suai le ngah sisi ya tak kau le omai. Mina mina, tahu ti cha ti cha jang. Tua tua, mina tua. Kau tuanji le, tahu tu biar biar le, tua tua wale. จะยังแค่เด็กทอมมี่ดูดีเอาตาพี่ตัวใหญ่ของอาปุ่นแต่เป็นยังเสียบุยบุนีวะเลยนับไม่มาชีเดมีเงินพี่ตัวเลยพยายามจะมีเอาแต่ทุกตัวยุบไปแล้วมีพี่ตัวด้วยสุดท้องเป็นยังวะเลยเสียเสียขมยาเจจีตัวพี่เนี่ยขอลาเลยอุทงจีน่ากูไล่บาลาบีพอลงลีอาจิสูบไปเสียวะเลยเสียดูความเป็นมีดอพอลงยังเป็นเสียด้วยวิ่งเอาแต่ยุบไปตัวเลยพอลงขมยาน่าเจนส่วนเนี่ยโอเฮนี่เสียวะเลยเสียจะมีเรื่องบลูพี่ตัวเลยเสียเสียจะตัวลิตาตามาวะเนาะส่วนยังจ
ကျောက်လဲဒီလိုလူနာကိုအခုမှပဲတွေ့ဘူးတယ်ဗျဘလောက်ပဲနားပါတယ်အော်နေပါစေကျောက်တိုက်တဲ့စင်းနဲ့ဆိုရင်ခဏပဲပျောက်ကင်းသွားကြတာကြီးပဲအခုတော့တခုခုတော့မားနေပြီထင်တယ်ဟင်အမေကျောက်တို့ဘယ်လိုလုပ်မလဲအိုးဆရာပြောတဲ့တခုခုဆိုတာရွာသူလောက်တာထင်တယ်တော်တော်ထမင်းနဲ့ဟင်ချမ်းပြေထုတ်ပြီးတော့ချပေးအောင်တော့ပြင်လိုက်ပြီတို့ထိုးရေးကိစ္စမျိုးကိုတည်နာလေတဲ့ကြီးတော်ကြီးအားသမီးဖြစ်သူ
ပြေးထွက်လာခဲ့ပါတယ်။အမေကြောက်ပြင်ပြီးပြီ။အေးဘေးအမေကိုပေးသမီး။ဒေါ်မီတိုလက်ထဲကနေသကောကိုတော့ကြီးတော်ကြီးလှမ်းယူလိုက်ပြီးတော့တအူတဲ့ချန်ပီယံစီကိုထွက်လာပါတယ်။ချန်ပီယံမက်စီကိုရောက်တဲ့ခါမှာတော့ကျုံကြီးဖိုးလုံးဘလို့အမားမျိုးလုတ်ခဲ့တယ်ကျုံမသိပါဘူး။ဘာပဲဖြစ်ဖြစ်ခွင့်လွတ်ပေးပါလို့ကျုံတောင်းဆိုပါတယ်။ဟောဒီမှာတောင်းပန်တဲ့အနေနဲ့သမင်းနဲ့ဟင်းတွေလာချပေးထားပါတယ်။စားပါတောက်ပါတော့။ဘာတော်ကြီးချန်ပီယံမှာသကောအားချထားပြီးနှုတ်ကနေပြောဆိုနေပါတယ်။ထို့သူပြောဆိုပြီးနောက်ခဏနေပြီးမှမိမိချန်ဝိုင်းတွင်းကိုပြန်ဝင်လာခဲ့ပါတယ်။စေးစီယာဖြစ်သူလည်းပြန်သွားပါတယ်။ဖိုးလုံးကလည်းထူးဆန်းစွာနဲ့ပင်ထို့သူပြုလို့ပြီးခဏကြာမှတော့စောစောပိုင်းကအော်တန်များကတော့ထပ်မံထွက်ပေါ်လာပဲနှိမ့်ချိုက်စွာနဲ့အိမ်ပေါ်ကျသွားပါတယ်။နောက်တစ်နေ့မနက်မှာတော့ငါသားမေတ္တာရည်လားကွာ။ဦးထွန်းကြီးကသားဖြစ်သူကိုမေးလိုက်ပါတယ်။ဖိုးလုံးကတော့မနက်စာထမင်းကြော်အားပလုပ်ပလောင်စားနေရင်းနဲ့နေ။ကျုပ်သက်သာပါတယ်ဖေဟာကျုပ်ဘာမှမဖြစ်တော့ပါဘူးမိမာရှိတဲ့ဒေါ်မီတိုးနဲ့ဂျီတော်ဂျီတို့ကလည်းဖိုးလုံးအားကြည့်နေကြပါတယ်ဂျီတော်ဂျီကတော့ငါမီမနေ့ကဘယ်သွားပြီးတော့ဘာတွေစားသေးလဲကျုပ်မနေ့ကတငယ်ချင်းနေနဲ့သွားဆော်တာလေဩဒေါ်မီကျွယ်ဒေါ်မီကျွယ်ဟဲ့လူကြီးကိုအကြီးကျွယ်လို့ခေါ်လေဖိုးလုံးအားဒေါ်မီတိုးကတော့ဝင်ဟောက်လိုက်ပါတယ်နေစမ်းပါမီတိုးရဲ့ငါမေးပြစီဦးငါမီဆက်ပြော်လေဖွားဦးအမေပြောတဲ့အကြီးကျွယ်ကကျုပ်တို့ငယ်ချင်းတွေကိုတည်အတည်အဖက်တွေလာပေးတယ်ဗျကျုပ်တို့ကဘောလုံးကန်နိုင်နေတဲ့နဲ့စားလိုက်ကြတာပဲလေဟုတ်တော့ဒါဆိုဒင်းလေးတို့ဝမ်းပြက်တာပေါ့မဟုတ်ဘူးမီတူမဟုတ်ဘူးမနက်ကငါရွာထဲမှာကြားမိတာညကလေးသုံးယောက်ဘိုက်တွေနာလို့အော်ဟစ်နေကြတယ်တဲ့သူတို့ကလည်းညအမေတို့ကြွေးသလိုမျိုးကြွေးလိုက်မှတက်တာသွားကြတယ်ဆိုပဲရှင်ဒါဆိုရင်မိကျွေကအောက်လန်းတယ်လားအမေရဲ့အေးငါလည်းကြားမိတယ်လို့ကတော့အိုက်ကောင်မနဲ့မတည့်တဲ့သူတွေဆိုရင်အလူလည်းခံကြရတာတဲ့တော့ဟုတ်တော့ကျုပ်ဖြစ်မသိပါဘူးအမေရဲ့ကဲပါဘာပဲဖြစ်ဖြစ်ဗျာကျုပ်သားကိုထိလို့ရတော့ဘယ်အောက်လန်းတယ်ပဲဖြစ်ဖြစ်အတိတက်ပြင်မှာပဲအမေဟာဦးထွန်းကြီးကစိတ်ထဲကနေမကြင်မနှက်စွာနဲ့ပြောလိုက်တော့ဘွားတော်ကြီးကလည်းအေးအမေလည်းအဲ့ဒီလိုတွေထပ်ဖြစ်လာမှာကိုမလို့လောက်ငါသားရဲ့တခုခုတော့လောက်ရမယ်ကျုပ်တို့ကဘာလုပ်နိုင်မှာလဲအမေရဲ့ဟိုအေးငါကြားဘူးလားရှိပါတယ်တို့ရွာနဲ့မနီးမဝေးကတောင်ထုံးရွာမှာဘွားမယ်စိန်းဆိုတဲ့အမျိုးသမီးရှိတယ်ဘောမဲစင်ကအပမိတော်ဒီဘာတွေအစကုတာပေးတယ်တဲ့အဲ့ဒါငါသားထွန်းကြီးအဲ့ဒီအဖေကိုတော့ပေးမလားတောင်ထွန်းရကျုပ်တည်တယ်မိကျုပ်သွားမယ်ဗျမဟုတ်ရင်ရွာမှာအဲ့ဒီကောင်မတော်တော်တောင်းရနေမှာအေးအေးအေးတတိလေးနဲ့လဲသွားလာအောင်ရွာထဲမှာလဲဘသူ့အမလဲမပြောမိစေနဲ့ဒီအကြောင်းကြားလာဟုတ်ကဲ့ပါမိအဲ့ဒီလိုနဲ့ဦးထွန်းကြီးတယောက်ဘောမဲစင်ကိုခေါ်ဆောင်မှုရန်လှဲနဲ့ခရီးထွက်ခဲ့ပါတယ်အင်ရှင်တို့အင်ရှင်တို့ဘသူလဲခြံထဲဝင်ခဲ့ပါအင်ရှင်ကနေအင်ရှင်အားအော်ခွန်နေတဲ့သူကခြံထဲကိုဝင်လာခဲ့ပါတယ်။ခြံထဲရှိတမပင်အောက်ကကိုပြစ်မှာထိုင်နေတဲ့အင်ရှင်ဖြစ်ဟန်တူတဲ့အမျိုးသမီးကခြံထဲကိုဝင်လာတဲ့သူကိုကြည့်ပြီးတော့ဘာကိစ္စရှိလို့လဲ။အဖွားကတစ်ဖက်ရွာပါကွယ်။ခရီးသွားရင်းနဲ့ရေးစားလာလို့အဖွားကိုရေးလေးနင်းနင်းလောက်တိုက်ပါလာတူမကြီးရဲ့။အဖွားအိုကစကားဆိုလို့တော့အင်ရှင်အမျိုးသမီးကအဖွားအိုကတစ်ချက်ဆိုင်ကြည့်ပြီးတော့ဒီမှာခဏဆောင်ကြုတ်သွားခတ်ခဲ့မယ်။အဖွားအိုကကိုပြစ်မှာဝင်ထိုင်လိုက်ပါတယ်။အမျိုးသမီးပြန်လာတော့သူ့ရဲ့လက်ထဲမှာကြီးကွက်တစ်ခွက်ပါလာခဲ့ပါတယ်။အမျိုးသမီးကတော့ထိုကြီးရေကွက်ကိုအဖွားအိုကကမ်းပေးလိုက်ပြီးတဲ့နောက်မှာရေတောက်ဖို့ရန်အတွက်ဟန်ပြင်နေတဲ့အဖွားအိုကကျဉ်တဲ့ပြုံးတစ်ခုနဲ့ကြည်နေခဲ့ပြန်ပါတယ်။
都到了小弟也是路边，接到破旱病里的跑娃，头一个过，面面毛别吃来吧嘞。头看嘛着，大把路到嘞，六把娃来吧啦。俺苗都没有多大的几年，哦嘿来吧嘞。哈哈哈哈哈！没嘴没嘴，你咬把天里的肉，你带着些马毛皮，露得瑞露得瑞，你也多多的小年的搞马尾。哎，先先也不留嘞。俺苗都没来天凉大比着，脑过边。起来收卡来吧嘞，我不留来好了，我那没包没谁，没谁呢还，奥兰德嘛，嗯，这娃子没谁么搞了八百皮皮，就是拉拉对劲路拉破伊，我若么队伍没绝，你要打对劲路，提奥兰别娘呢，就俺留留都卡背你那里，哈哈哈哈，哦，哎，提拉比着，对看见那多啊，谁来了？没绝路口嘞，奥兰德嘛，包没谁啊，多大的几年，赛季你吧嘞。偷偷塞几银，七连啊！这偏偏闹个收款多给吧嘞！七连收款多比人呢，都也高啊，高眼是有毛来边嘛嘞！偷偷高毛的人，都也不是啊，阿婆看姐姐哈喽他吧嘞！看那家嘛咯，偷不是对样的，阿像得来来的一样样，他不拉吧嘞！偷要我咯，奥兰比娘带路也，十九路靠吧嘞！旁边是样咯，隔壁嘛，阿你他妈别太呢，奥兰带嘛没觉啊，塞几呢吧嘞！都到嘞，奥兰带嘛没觉啊咯，吃轻松的路，旁边是一条，都也三秒内别对嘛咯嘞！都到了奥兰德妈咪觉也三秒了，旁边生意是有要么呗，接单多吧嘞？旁边生意了，咪觉啊塞几笔了？你别伢老呢，那么闲的咪觉？多着，你说你别看上伊。旁边生意都也来水了，倒霉啊！这吃烟卡来比咪觉贪污，用来吧嘞？接单里嘞，十单一伢了，咪觉贪污，单卖少比稳多比，奖金比没伢嘞，咪觉伢了，没变毛，阿单那几的苦呢，哦嘿比来家多吧嘞？旁边生意嘞，个别吃干的生意比了。来家里的米酒是有多来一把的，到到天南乡里的米酒的药，都也先办理啊，奶奶批评了，得过边边休闲一把的。米酒，地摊老奶了，你们得得把握哎，你也老爷对没也嘛的，你得嘛米酒，阿婆拉皮了，得背了吧？你跟爷们拉近，你也老爷对也沾皮，把我刚刚忙忙的歇歇吧。给娃嘞，阿婆多我们，那到卡车送人了，你有阿婆没得拿着呢，他得背了呗。阿里路旁边生意啊，那松子糕表来比，米卷啊茶叶比咯，千万年呢，特夸大话的。头年啊啥比咯，头月来时哦，旁边生意闹拆拆门，叫么拉着我。啊，讲完咯，奥兰嘛米卷啊，米都嘛嘞，都看么比多了，讲么撇巴的。米卷啊被讲偷偷撇多阿弟收了咯，破龙诺米大叔啊来比咯，不都嘛嘞，没得家吧乌。这种千年呢，阿古电视比个的是哪里咯？旁边生意呢，奥兰在嘛米卷收嘞，是哪里被撇巴的？脑袋脑袋嘞，不如新闻啥不也搞呢？咱俩聊聊同龄的设备们说了，扫描看啥？那些阿贝家网看呀？那些阿贝个家里不得面阿龙，土味接受真喜欢的看呀？